Hello, ladies and gentlemen, guys. My name is Juan Fugulo. In the game, I don't know how many people are playing. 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 I don't know how many people are playing.Def မြန်မာဆိုကျွန်တော် sample ဝင်ထားရှိတယ် Def မြန်မာတစ်ချက်ဖွင့်လိုက်အဲ Def မြန်မာကျွန်တော်ဒီမှာ type ဟို zone file တစ်ချက်ပြောင်းအောင်မယ် zone file မှာကျွန်တော်ကအခု list အတွက်ပြောင်းအောင်မှာဒီကမှပြောင်းခိုင်းတာကျွန်တော်တို့ဘယ်မှာလဲဆိုတော့ဟို txt value ကိုပြောင်းခိုင်းတယ်ဆိုတော့ txt value တစ်ခုထည့်လိုက်မယ်အကောင် copy ကူးလိုက်မယ် copy ကူးပြီးဒီမှာ txt value ရှိတယ်အဲ add record ဆိုပြီးတော့ကျွန်တော်က txt value ထည့်မယ်လို့ပြောတာမယ်ဒီမှာ txt value เนาะအဲ့တော့ဒီမှာ x ဆိုပြီးတော့ဒီမှာ control v ဆိုပြီးတော့ finish okay နောက်ထပ်ကျွန်တော်ထပ်ပြီးတော့ထပ်ထည့်အောင်မယ် save change တစ်ချက်လုပ်လိုက်မယ်ပြီးတော့ error code ဆိုပြီးတော့နောက်ထပ်ခုကျွန်တော်ထပ်ထည့်မယ်နောက်ထပ်ခုလည်းကျွန်တော် text file ညွှန်ထည့်အောင်နော်ဒီခေါက်ကကျွန်တော်ဒီမှာတွေ့ဒီမှာပေးထားတဲ့အဲဒီ pc pnc blah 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 တို့ချက်ညွှန်လိုက်မယ်နော် okay good what time ပြီးတော့ copy ကူးလိုက်မယ်ပြီးရင်ကျွန်တော်ဟာလာထည့်ပေးမယ် text file လို့နော် finishSee chain. Leadership dialogue jaan jaan mai na. Ai au naw le. Ai lo jaw ma tchet la chi chin ma txt file thae da atwe ya le mai so 1 hour ara jaw edit tchet lou lai mai. Edit tchet lou pi lo ba lou lai mai lo 1 hour nen nen mya jaw custom thae lai mai 6 min. 6 second no. Pi lo finish tchet nei lai mai. Jaw le jaw edit lou mai.6 millisecond ထားလိုက်မယ် finish what done ပြီးတော့ကျွန်တော် save change တစ်ချက်နေလိုက်မယ်ကြာပြီနော်အဲ့တော့သူထည့်ထားတဲ့အကောင်ထည့်ယူရအောင်ကျွန်တော်ဘာလို့ဒီလည်းမသိဘူးဘာမှမလုပ်တော့နော်ဘာမှမလုပ်ဆိုတော့tracking ကျွန်တော်မလိုက်တော့ထားလိုက်တော့နော်ပြီးတော့ continue to domain overview တစ်ချက်ပေါ်လိုက်မယ်24နာရီ48နာရီအထိကြာလောက်တယ်တဲ့ဒီမှာကျွန်တော်တို့ရပြီကီးတော့ရလာပြီအဲ့လိုပဲကျွန်တော် API key ရလာပြီ blah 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 ကျွန်တော်အားလုံးရပြီ smpd.megan.org ဆိုပြီးတော့ smpd host လည်းရပြီဆိုတော့okay host name ရပြီဒါမျိုးအားလုံးရနေပြီဆိုတော့ကျွန်တော်တခေါက်လောက်ထပ်ပို့ကြည့်အောင်တော့24နာရီ48နာရီအထိကြာတယ်လို့တော့ပြောထားတယ်เนาะအဲ့တော့ကျွန်တော်က check pass page နဲ့တွဲနေပြီးတော့တခေါက် submit တခေါက်လုံးလိုက်မရရဘူးနော်24နိုင်48နိုင်အထိရှာရတယ်မင်းစုအဲ့လိုလုံးလိုက်တော့ရမှာတေးကြရပြန်နော်နောက်တစ်ခေါက်ကြရင်အတိုင်းလုံးလိုက်ပေါ့ကျွန်တော်ဒီမှာဟိုကျွန်တော်ကတော့ပြချင်မှပြရမှာဒါပေမဲ့အဲ့နီးပါပဲကျွန်တော်လုံးရမှာတော့နော်ဆမ်ပစ်ချက်လုံးအော်ဟုတ်တယ်နော်ဆမ်ပေါ့သူမင်းကပုံနေတော့မယ်ဆိုတော့24နိုင်48နိုင်အထိဆောက်ရမယ်အဲ့တော့မင်းစုတို့အဲ့ဝင်ကျွန်တော်ကြိုရင်နောက်တစ်ခေါက်ပြရတယ်ပြရင်မပြရလည်းမပြပြီးတော့နော်အဲ့မဲ့ဒါကတော့ကျွန်တော် email ဆက်ရလုပ်တဲ့နေပဲလीနော်အဲ့တော့ကျွန်တော်ခဏပိတ်လိုက်တော့မယ်ပိတ်ပြီးဒီကောင်ကလည်းပိတ်ပြီးအာမိတစ်ခုကျွန်တော်ပန္နာရှိတယ်3မိနစ်ပဲရှိသေးတယ်ပိတ်လို့မရဘူးပေါ့အဲ့တော့3မိနစ်ပဲရှိတော့ကျွန်တော်အခုကျွန်တော်ရဲ့ server ကိုတစ်ချက်ပြန်ဝင်လိုက်မယ်ခဏလေးနော်အဲ့တော့ဟို password မြင်ပါဆိုလို့အခုတော့ကျွန်တော် password မြင်စရာအကြောင်းမရှိတော့ server ကိုရောက်သွားပြီအဲ့တော့ဒီမှာကျွန်တော်တစ်ခုပြောပြရတာနှုတ်ကကျွန်တော်အခု online မှာ base လို့ဒီ laravel ကိုတင်းတဲ့နေကိုကျွန်တော်တစ်ချက်ပြောပြရမယ်နော်ပြောပြရမယ်ဆိုတော့ကျွန်တော်လုတ်ဆရာတချို့ရှိရယ်လုတ်ဆရာတချို့ရှိရယ်ဆိုတော့အခုဒီမှာ24နိုင်ရဲ့48နိုင်အထိယူတာပြဿနာတစ်ခုဒါလေးကိုကျွန်တော်ဖွင့်ပြီးတော့လေးတစ်ချက်ပြောနေတာလေတကယ်အခုကျွန်တော်တင်ပေးတာအလုပ်လုပ်တဲ့နေတွေတင်ပေးရတယ်နော်မိစုရဲ့ laravel documentation ကိုသွားပြီးတခြားဖတ်ရမှာနောက်ပိုင်းကျွန်တော် online ကလည်းဒါတွေအားလုံးဟို events အနေနဲ့တင်ပေးသွားမယ်နော် events ရတော့မဟုတ်ပါဘူးဒါအဲ့မှာတုံးနေကြတာပဲ more review controller architecture တုံးပုံအဲ့ဒီမှာ laravel ကျွန်တော် pattern တွေအကြောင်းတွေကျွန်တော်တခြားရှင်းပြပေးမယ် first up တော့ကျွန်တော်မှမပြောရတဲ့ get နဲ့ဟို static method ဆိုပြီးပြောရ first up ပဲเนาะ static interface ဒါလည်းပြောပြီးပါပါကျွန်တော်အဲ့ဒီမှာကျွန်တော် routing နဲ့ဆက်တဲ့ middleware ရဲ့ CSRS ဆိုပြီးတော့ token production အကြောင်းတွေကျွန်တော်တခြားပြောပြမယ်နောက်ပိုင်းကျရင် request response validation တွေအကြောင်းတော့အဲ့တော့အခုတုံးနေရတာမိတ်ဆွေတုံးတက်သွားလိုက်မယ်လှုပ်တက်သွားလိုက်မယ်ဒါက number 1ရည်ကြီးရယ် number 2ကတော့ကျွန်တော်တခြားနားလဲလို့လိုရယ်နော်အဲ့ဒီမှာကျွန်တော်တကောင်းကိုလည်းပိတ်ပြီးမိကန်ကိုလည်းကျွန်တော်ပိတ်ပြီးဒီမှာကျွန်တော်ရဲ့ Gmail ကိုလည်းကျွန်တော်ပိတ်ပြီး post တော့ကတော့မပိတ်တော့
online server တစ်ချက် တင်မယ် online server တင်ဖို့ဆိုတော့ကျွန်တော်အစွန်ပြက်နေတက်နေတဲ့ခေါင်းကို off ထားလိုက်မယ်ဒီမီးပူတဲ့ကိစ္စအောင်နော်မီးပူတဲ့ကိစ္စကို off ထားမယ်ဆိုတော့ပမာလဲဆိုတော့ကျွန်တော် client အောင်သွားပြီးမဟုတ်ဖယ်နဲ့ဒီ product controller မှာ order လေးမြင်ပါနော် ဒီတာပြန်ဒီတာဆက်လာပြီခေါင်းလေးခုနအော့ဖ်ထားလိုက်မယ်နော်အော့ပြီးတော့ကျွန်တော်တို့မှာတစ်ချက်ပြန်ပြီးတော့ဆန်းကြီးလိုက်အောင်မပေါ်ဆာဗာမပို့ခင်နော်အဲ့တော့ဒီမှာအင်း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 အာရဲ့စင်ပြရတူအိုးအိုးစင်ပြရပန်ပေါင်းတော့ပို့နေစတူပစ်အခေရမယ်နော်အဲ့တော့ဒီခေါင်းကျွန်တော်ဆာဗာပေါ်တော့ online server ပေါ်တင်တော့မယ်တင်လို့ online server ပေါ်တင်မယ်ဆိုတော့နံပါတ် 1 ခိုင်းရတော့ပြီးခင်နေပြီအဲ့တော့ကျွန်တော်ကဘာလို့ရမလဲဆိုတော့စာပါကိုကျွန်တော်ဆက်တော်နေနေတော့လုပ်ရမယ်မိတ်ဆွေကိုပြလို့တော့မဖြစ်ဘူးကျွန်တော်စာပါတွေတုတ်ခံလိုက်ရလိမ့်မယ်နော် good အဲ့ဒါမှကျွန်တော်ကိုဒါတော့ဇေယျပပလစ်တော့ဇေယျရပြီကိုဒါလည်းဆိုကျွန်တော်ဒီလီးလုပ်လိုက်မယ်ကိုဒါအောင်ဟိုကိုအင်ခရက်တာပဲအဲ့ဒါကျွန်တော်မှာဆာဗာဆက်ခဏလေးတော့လုပ်မယ်ခဏလေးတော့လုပ်မယ်ဆိုတော့မှာရက်ထားလိုက်မယ်အိုကေအဲ့တော့ကျွန်တော်ရှိမှာ အဲ့တော့ကျွန်တော်တို့မှာဖိုင်ဒီဖိုင်ပပလစ်ကိုဒါရဲ့ရှိရဆိုတော့ခုကျွန်တော်နောက်တစ်ခုလုပ်ဖို့မိနေတယ်ကျွန်တော်သုံးခုလုပ်ရမယ်ဒီဒီကြောင့်ဝင်ပြီးတော့ကျွန်တော်ဒီတဘေးတွေကဒီတဘေးတစ်ခုလုံးဘီယန်ဒီတဘေးပေါ့နော်အဲ့ကောင်တော့မှရှိရကျွန်တော်ခု product တွေအားလုံး product တွေအားလုံးဖြတ်လိုက်အောင်ပါတစ်ချက်နော်တို့ရဲ့အားလုံး check out delete ဒီလိုခင်ခင်
Hello, my hope here. Now, so for this all. Kujo find don't find. Number one, coda. Number two, public. PNP. Don't hold on to your shit. Right? Hey, yeah, I'm making sure that you project here. Okay. And now, my lab. Okay, that's no Saba. You know, Saba is a mess. You are my old blue. You know, blue. So, no blue. Cheap hosting. Ten. My mobile phone. Don't want to do. You know. ဒီထဲမှာကျွန်တော်တို့ဟိုးစတင်နေမြားရောင်းစားလို့ရတယ်ကျွန်တော်အဲ့လိုလုပ်နေလုပ်ငန်းရှိတယ်နော်အဲ့တော့ကျွန်တော်ကဒက်မြန်မာကိုပေါ့ဖုန်းဝင်ပြီးတော့စီပန်နေဝင်ချလိုက်စီပန်နေဝင်ကျွန်တော်အက်ဆက်ရှင်တောင်းလိုက်မယ်ကျွန်တော်ဖန်ဆိုပြီးတော့ဒီမှာအက်ဆက်ရှင်ထည့်လိုက်မယ်နော်ကိုဖန်အက်ဆက်ရှင်နော်ကြောက်အဲ့တော့ကျွန်တော်စီပန်နေရအောင်ဒါကြောင့်ကျွန်တော်ဒိုမိန်အတီးတမားတွေတွေ့တယ
So long, but I got you, me, you know. I can't even believe myself. And the medical job, the my job, fine manager of dollar. Okay, okay, my fine manager of dollar. Fine manager of Bobby or Missouri domain hosting a word in Elysian Jones, you are where we are. Okay, get my lot of the public good one. Public debit clean that demand CGI secret fine machine major. I love the shallow lime. I love my job. Now, fine, I love my number ticket. General, what is the hill to our drive 64 year? General, so on fine today. Now, they will drive you. Go down, I blow lome. On a nearly charlie major, shit, that my blow blow me gabite. Okay, can I saw that? Now, could only be anything we have at home, but then you know, can I saw. ဒီဘန်ဝေးတပြိုင်ပြိုင်ကြွေးတယ်ခဏရက်လိုက်မယ်စောင့်တယ်လို့မှာ Okay အောင်မြင်တော့တင်ပြီးပါရဲ့နောက်ထပ်ကျွန်တော် file တစ်ခုရေးမယ် Okay မရွေးသေးဘူးကျွန်တော် home ကိုတစ်ချက်ပြန်တွားလိုက်မယ်နော်တွားပြီးတော့ကျွန်တော်ဒီခေါက်ကြတော့မိတ်ဆွေကြီးကကျွန်တော် app level ကိုတစ်ချက်ပြန်တွားမယ် app level ကိုတစ်ချက်ပြန်တွား app level ဆိုကျွန်တော် d level ပဲဒီ home level ကိုပြန်တွားရအောင် app level ကိုတစ်ချက်ပြန်တွားဒီမှာကျွန်တော် file တစ်ခုတင်မယ်အကောင် upload ဆိုပြီးတော့ကျွန်တော်အဆုံးကကျွန်တော်တင်လိုက်တာဘာကိုတင်လိုက်တာ sorry ကျွန်တော် cancel ပြန်လုပ်လိုက်မယ်အဆုံးကကျွန်တော်တင်လိုက်တာ public ထဲမှာဘာကိုတင်လိုက်တာကိုယ်တော်တင်လိုက်တာဒါနည်းယူတာပဲတကယ်တော့ public မှာအဲခဏမှကျွန်တော်နေရာပြန်ပြောင်းလိုက်မယ်နော် select ဆိုပြီးအဲကိုယ်တော်ရဲ့မှာပဲကျွန်တော် public ကိုတင်ချလိုက်မယ် Allow why are you taking so long come on, do it quickly There we go. Yeah, and you'll see only Piawan Lemia along upper running PM. Good. And I don't know much home piano like we build your public or decode our region of being told. And I'll go out beyond home with a move so we are going to be told. A public appearing told me to jump to I move. Yeah, why not? Majority share refer piano line, go to river by your line. Whoop, why? You want to go to house set enough. They go out on extra long, eh? Extra.ဒီမှာကျွန်တော် extra လုပ်မှာနော်ရပြီ close လုပ်လိုက်မယ်ဒီမှာ code တာ file တွေ့လာတယ်တွေ့မလားကြအဲ့တော့ကျွန်တော်ကပြီးတော့ public underscore h ရှေ့ပိုင်းမှာပြောင်းဝင် file တစ် file မဲ့ကျွန်တော် public ဆိုတော့ဒီကောင်ကလည်းကျွန်တော် extra လုပ်မယ် extra okay get အဲ့တော့ဒီမှာကျွန်တော်ဒီအခြေအနေတိုင်းဆိုရင်ဒီမှာ public underscore h ရှေ့မှာဖြစ်သွားပြီဆိုတော့ public ဆိုသူတွေရဲ့ file တွေအားလုံးအပြင်ထုတ်မယ်အားလုံးဖွင့်လိုက်ပြီးတော့ကျွန်တော်ကအဲဒီမှာကျွန်တော် setting တစ်ချက်ပါပြီးတော့လေဟို header file တွေပါ header file တွေပါတစ်ချက်ပြခိုင်းလိုက်မယ် header file တော့ဘာမှမပါဘူး HTML server တော့ပါနော်အဲ့တော့ဒီမှာ copy ကူးပြီးတော့ကျွန်တော်တူကိုအပြင်ကိုထုတ်မယ်ဆိုတော့အားလုံး copy ကူးဆိုတော့ select မှတ်လို့ပြောတာပါတော့ select မှတ်ပြီးတော့ကျွန်တော် move ဆိုပြီးတော့တူရှေ့ level တကူထုတ်ချလာမယ် public ထဲမှာမထားဘူး delete move okay ကြည့်အဲ့ဒါဆိုခဏလေးဆောင်အပေါ်ရောက်သွားရင်ဒီမှာကျွန်တော်ဒီထဲမှာတော့ကြည့်ရအားလုံး define ပဲနော်ဒီကကျွန်တော် error file ထင်တယ်ကျွန်တော် delete လုပ်လိုက်မယ်အဲ့တော့ချင်းရှော့လို့ရှိကုန်အဲ့တော့ဒီမှာကျွန်တော်တစ်ချက်တွားကြည့်ရင်ကျွန်တော်ဘာလုပ်ဖို့လိုပြီးလဲဆိုတော့ဒီမှာ dev မြန်မာပေါ့နော် dev မှာ token တွားကြည့်ရင်ကျွန်တော်ကပြက်နာတက်နာတွေ့ရလိမ့်မယ်အေးပြက်နာဘယ်ရက်တက်တာလဲဆိုတော့ကျွန်တော်ပြရမယ်နံပါတ်1ကကျွန်တော်ကဟိုကျွန်တော် file ကိုခွဲလိုက်တာလေ file ကိုခွဲတော့ချိန်ပေးရမှာချိန်ပြီးတော့ကျွန်တော်ဒီ public ထဲကနော် intersection မှာတစ်ချက်လာမိတ်ဆိုလွယ်လွယ်လေးပဲပေါ့နော်
အဲ့တော့အဲ့ဒီဆိုရင်တစ်ချက်လုံးမယ်သူတခြားတော့တစ်ဆင့်စီလိုက်လို့ကျွန်တော်ပြောလို့သူကျွန်တော်အဲ့ဒီလောက်ချလိုက်မယ်ဘာလို့ပြရမှာလဲဆိုတော့ကတော့ကျွန်တော်ကပူးစတရယ်လောက်ထားရယ်ပူးစတရယ်လောက်ထားရယ်ဘာခေါ်တာမှာပူးစတရယ်လောက်ထားအဲ့တော့ပူးစတရယ်လောက်ထားဆိုတော့ကျွန်တော်တို့ကအပြင်ထွားနံပါတ်1အပြင်ထွားအပြင်ထွားကုတ်ထားတဲ့ အဲ့တော့နံပါတ်1ကတက်မြန်မာရဲ့ကျွန်တော်ဒီဘီလိုပဲပြောလိုက်မယ်နော်တက်မြန်မာရဲ့ဒီဘီခါကြကျွန်တော်ပြန်ဖြတ်မှာမိတ်ဆွေလာဟန့်နေပါဆိုတော့နော်အဲ့တက်မြန်မာရဲ့ဒီဘီဆိုဒီတာဘေးစနေကိုကျွန်တော်မှာလာပြီးတော့ခဏမှတ်ထားမယ်နော်ကြည့်ပြင်ကျွန်တော်ကယူဇာနေရတက်မြန်မာရဲ့ယူဇာလိုပဲပြောလိုက်မယ်နော်ပတ်စဝါဒ်ကျွန်တော်ဂျန်နရိတ်လုပ်လိုက်မယ်မိတ်ဆွေသူကျွန်တော်ယူဂျန်နရိတ
ူရလိုက်မှာခဏကျွန်တော်ပေးကိုဘောက်ဝင်ပေးပါဆိုလို့နော်ပြီးရင်ကျွန်တော်အဲ့မှာလာပြီး permission or permission တွေ privilege အားလုံးပေးလိုက်မှာ next လို့နေတယ်အခင်ရပြီနော်အာရပြီဆိုကျွန်တော် home ကိုပြန်သွားမယ် return home လို့နော်ရပါတယ်ဆိုကျွန်တော်ကဒီမှာလာပြီးရှိမဲ့ admin ကိုဝင်ရမှာဝင်ပြီးတော့ကျွန်တော်ဝင်ပြီးကျွန်တော်ဆောင်းတက်ပြင်မှာ tv ကိုပြလိုက်မယ်နော်ခဏလေးဆောင်းပါကက်တက်ပြင်မှာ tv လည်းပြပြီဒီတော့တစ်ချက်ဝင်ပြီးတော့အဝင်လိုက်ဒီတက်ပြင်မှာ TV မှာဘာမှမရှိသေးဘူးဖြစ်နေကျွန်တော် import လုပ်မယ်အဆုံးကကျွန်တော်တို့ဒီမှာ file တုံး file လုံးမိတ်ဆွေကိုပြောတာကျွန်တော်တို့နောက်အောင်လဲမှာနော် file တုံး file တော့ DP ရတော့ SQL ကိုကျွန်တော်ထည့်ပေးမှာလေနော်အဲ့တော့ကျွန်တော် import ဆိုပြီးတစ်ချက်နှိပ်နှိပ်ပြီးကျွန်တော် browse ဆိုပြီးတစ်ချက်နှိပ်ချလိုက်မယ်ပြီးရင်တော့ SQL ကိုပြီးပြီးတော့ go လို့တစ်ချက်နှိပ်လိုက်ရင်ကျွန်တော်အဲ့ migration file တွေပါအကုန်ဝင်ကုန်လိမ့်မယ်နော်ခဏလေးဆောင်ပြပြီးနော်အဲ့ structure ကိုကျွန်တော်လာကြည့်ကြရမယ် DB structure ကိုလာကြည့်လိုက်ရင်ဒီမှာmigration and password from product ဆိုဒီပဲတွေ့ရမယ်။ Okay good အဲ့တော့ database က okay ပါရပြန်နော်။အဲ့တော့ကျွန်တော် env file မှာ database ကိုလာပြီး set up လုပ်ပေးရမယ်ဟုတ်လား။အဲ့တော့ .env file ကဘယ်မှာရှိမှာလဲ။ကျွန်တော်အပြင်မှာရှိရဲ့ code ထဲမှာရှိပါတယ်နော်။ code ထဲမှာ code ထဲကိုသွားသွားပြီးတော့ကျွန်တော် .env file ကိုရှာလိုက်ဒီမှာ .env file ကျွန်တော် edit လုပ်လိုက်မယ်။ edit okay အဲ့မှာကျွန်တော်ဒီမှာလာပြီးတော့ဒီ database name ကိုကျွန်တော်ဒီ name လေးလာပေးထားမယ်เนาะဒီမှာအတွက် sorry database name ကဘာမဟုတ်တော့လဲ pm မဟုတ်တော့ဒီကောင်ဖြစ်သွားပြီဆိုတော့ကျွန်တော်ဒီဆောက်လိုက်တဲ့ online အတွက်ဒီဆောက်လိုက်တဲ့ကောင်အဲ့လိုပဲကျွန်တော် user name ကကျွန်တော် app name user ရနော် okay app name user ပေးထားလိုက် password ကတော့ကျွန်တော်ဒီမှာ generate လုပ်ထားတဲ့ password oh where are you here we go အဲ့တော့ line 1ဘာလို့မမနေရရပြီးကျွန်တော် save change တစ်ချက်နှိပ်ချလိုက်မယ်okay ဒီတစ်ခါကျွန်တော်တို့ကြည့်အောင်လမ်းကြည့်အောင်နောက်တစ်ခါ okay home ရောက်သွားရဲ့နော်အားလုံးအောင်မြင်နေတယ် content မရှိသေးဘူးလေ product ကိုကျွန်တော် create လုပ်တစ်ချက်နှိပ်ချတာ product create လုပ်ရတဲ့ time တည်းကကြတော့ကျွန်တော်တို့ time တည်းကိုကြတော့ handler ev ရဲ့ laravel book လို့ပြောလိုက်မယ် price ကိုကြတော့ $20 လို့ပြောလိုက်မယ် description ကိုကြတော့ကျွန်တော်တို့က offline နဲ့တွားယူမယ် online နဲ့တွားယူမယ်ဆိုတော့ကျွန်တော် online oof online ကလည်းမရှိတော့ကျွန်တော် lower tax bracket Luren MPS UN exam. Okay. Yeah. Yeah, I just Luren exam on tab. Let me copy go to create product. Luren exam. Okay, now pin join what browse over your browse over picture. Go to your go Laravel sao so Laravel dot join na pon tin ame. Pin join submit chain nei lai me. ဟင်းနဲ့ကြာတယ်တပုံတင်တာ online ဆိုတော့နဲ့ကြာပါတယ်ဆုံးကကျွန်တော်မြန်တာ offline မဟုတ်ဘူးလीเนาะလူရဲ့ app ဆာမှာလည်းကြာတယ် internet လည်းညတော့နည်းနည်းကြာနေတာမသိဘူးရပြီနော် successfully inserted data ကျွန်တော် shock keyboard တစ်ချက်တော့ကြည့်လိုက်ရမှာတူလို့လို့ generate လုပ်ပြီးတပုံတော့ပြန်လာတန်တယ်ဆုံးလား why I don't know whyခံမောညာခဏတော့ရှင်းမယ်ကြောင်းเนาะနောက်တစ်ခုကျွန်တော်ဖန်တီးကြည့်အောင်လာရပဲပြီးသွားရင်ကျွန်တော်ကတိုင်းနေပါ
Open submit. Open. And do close test of the Jumpia Wayam. Savayu Jumpicha, oh, Savayu. And do close test, and do close test. Okay. There we go. Panel BLB. Mamma, I like the John Dijon, really not here to chat to our own. Jump B Wallow. Did you call John Axagani? You go to the area and twine. Pichare, who toss or pichare. Probably a pitcher. I'm a deal win. Image name, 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 image name
အဲ့ဆိုရင်ပုံကြောင်းမဟုတ် img ပဲပေါ်တယ်ဆိုတော့အဲ့ဒါပုံကြောင်းမဟုတ်ရင်ကျွန်တော်နောက်တစ်ခုဖြစ်နိုင်တဲ့တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ပုံကိုကျွန်တော်ထားထားပြီး line break ခံလိုက်မယ် line break ခံပြီးတော့ကျွန်တော်နောက်တစ်ခုဖြည့်ထုတ်ကြည့်အောင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော် ttx x ကနေ upload ကိုယူရပြန်လာတက်နေတာဒီနော်
ဒီလမ်းကြောင်းကိုပဲကျွန်တော်ဖြည့်ထုတ်ပြီးကြည့်မယ်ဒီလမ်းကြောင်းတစ်ခုလုံးဟုတ်မယ်နော်ပြအဲ့တော့ control control c ပြီးတော့control control v စေအဲ့လုပ်ပြပြပြဖြည့်ထုတ်ကြည့်မယ် expected curly bracket ကိုပို့နေတယ်တော့ခါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှာ curly bracket တားမြောက်သွားတယ်ဆိုတော့ဟုတ်ကဲ့မင်းချက်တော့ပြန်ကြည့်အောင်ဘာတားမြောက်အောင်လေးချောင်းပြောင်းသွားတယ်ထူးမတ်ကွန်ထရိုးရီကွန်ထရိုးစီကြားရတဲ့ကြားနော်ကွန်ထရိုးဝီစေးရီဖရက်ရှ်ဝိုင်းဝိုင်း That's just too much, guy. Too much. A bit of huge. Control A, Control A, Control V. Switching. Okay, reload. Okay. And I don't want HTTP at damnyama.com. Upload means on PNG. I don't want to go to my Alice or Jama. Damnyama.com. I love your diet. Follow me out. Or Jama. Twaji. Sorry, the page you are looking for not found. Na la ve ara pye na sha ra chaw na. Eto ai kaung chano lu a be ya ni le so tam ma do kwe a lou the lo ma yaw kin be lo yaw ma le so lo publish yaw ma phyu bi ya ms publish. Di lo phyaw mwin lo ma. okay raw collection ဒီကောင်ဒီကျွန်တော်ဒီမှာပြန်လာကြည့်မလားအဆက်ကွဲလေးမယ်ကျွန်တော်ပြေးတက်ကတားနေပြီကျွန်တော်အဟတ်တွေခံနေရတယ်မယ်အဲ့ဒါလေးကျွန်တော်အရင်အရင်တော့ပြင်လိုက်အောင်မနော်အဲ့ဒါလေးရင်တော့ပြင်ပြီးကျွန်တော်ရက်မယ်ဘာကြောင့်ဖြစ်လဲဆိုတော့ကျွန်တော်ရှာရင်ကြာအောင်မှာကြာရအရင် EMV file မှာ debug တွေ off အောင်မှာကျွန်တော်ရဲ့ EMV file အတော့အဲ့ဒါလေးလောက်ဆိုပြီးတော့ကျွန်တော်နံပါတ်1က ဒီဘက်ကိုသူးထားကျွန်တော်ဖော့လိုက်မယ်အဖေ4နော်အဲစီချိန်လောက်လိုက်မယ်တကယ်လို့အမှားပါတယ်တော့မှာအဆုံးအောင်လို့အောက်ကဒီကုတ်တွေမပြတော့ဘူးလေနော်ပြအဲ့တော့ရပြီကျွန်တော်ကဒီမှာပတ်ပုံမပေါ်တာပြတ်နေတခုဟောတယ်မလားအဲ့တော့ကျွန်တော်နောက်တင်ကြတာပါရှင်းမယ် close